Hello everyone, Success English Language School နဲ့ကြိုဆိုပါရစေ English ကိုအခြေခံမှစ၍လေ့လာလိုသူများနော် self study လုပ်ချင်သူများအတွက်ရည်ရွယ်ရေးကျွန်တော်ဒီ video လေးကိုမျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးကတော့ future simple tense နဲ့ပတ်သက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူလိုက်ကြည့်လိုက်ကြအောင်နော် Okay ပထမအဆုံး future simple နော် future simple tense ကိုမျှဝေပေးမယ်ကဲတော့ the future simple tense is used for သုံးမယ်တဲ့ဘယ်နေရာမှာသုံးလဲဆိုတော့ to talk about future plans အနာဂတ်နဲ့ပတ်သက်ပြီးတော့အနာဂတ် plan အနာဂတ်မှာအစီအစဉ်ချထားမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သုံးမယ်နံပါတ်1အနေနဲ့နံပါတ်2 to talk about ပြောမယ်ပေါ့နော်ဘယ်နေရာမှာသုံးလဲဆိုတော့ what will you do sometime in the future အနာဂတ်အချိန်တစ်ခုမှာဘာကိုလုပ်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ပြောတာ Okay example လေးကြည့်လိုက်အောင်နော် she will write the email after lunch after lunch ဆိုတော့နေ့လည်စာစားပြီးရဲ့နောက် she will write သူမရိုက်လိုက်မယ်ဗော the email ရိုက်လိုက်မယ်ကဲတော့ don't leave that အဲ့ဒါကိုမမနဲ့ you will hurt yourself ပြောချင်တာခါနာဝါလိမ့်မယ်စသဖြင့်လေးတဲ့အရာတစ်ခုခုပေါ့ဒါကြောင့် you will hurt yourself ဆိုတော့ကိုတန်ရာရမယ်ပြောချင်တာမမနဲ့ရတယ် relax ကိုဟာကိုအေးစေနေဒီလိုမျိုးပြောချင်တာ okay you will hurt yourself ကဲတော့သူ့မှာလည်းဒီတိုင်းပဲ positive negative positive မှာဆိုရင်တော့ I will you တွေပဲဖြစ်ဖြစ် he she it ပဲဖြစ်ဖြစ် will ကိုသုံးမယ် negative အငင်းမှာဆိုရင်တော့ will เนาะဒါမှမဟုတ် won't ကိုသုံးမယ်နောက်က verb လိုက်မယ် question မေးခွန်းသုံးတဲ့အခါမှာတော့ရှင်းအောင်ပြောင်းရင်မေးခွန်းဖြစ်တယ်အဲ့တော့ I will you တွေပဲဖြစ်ဖြစ် he she it ပဲဖြစ်ဖြစ် will နဲ့သုံးပြရတယ် will I be will we be เนาะဒီလိုသုံးပြရဘယ်အောက်မှာကြည့်အောင် we use the will go for the future အနာဂတ်အတွက်သုံးမယ်အနာဂတ်အတွက်ဆိုရင်စကားလုံးလေးတော့ပါမှာဥပမာ tomorrow မနက်ဖြန် next week เนาะ next month လာမယ့်လစသည်ဖြင့်ဒီလိုသုံးမယ်ခဲမှာကြည့်အောင် you can call me tonight မင်းငါ့ကိုဒီညဖုန်းခေါ်နိုင်တဲ့ I'll be home ငါအိမ်မှာရှိလိမ့်မယ်ဒါအနာဂတ်မှာပြောတာခဏ we will probably go ဖြစ်မယ်เนาะ go out tonight ငါတို့ဒီညအပြင်ထွက်ကောင်းထွက်နိုင်တယ်အဲ့တော့ put this ဒီပါမုတ်တွေကိုလည်းထားလိုက် in the bag here ဆိုတော့အနောက်ကခြံဝန်းထဲမှာထားလိုက် the bugs will eat it နှက်တွေစားလိမ့်မယ်စားခြင်းလည်းစားမယ်မစားခြင်းလည်းမစားဘူးเนาะwill နဲ့သုံးတာဆိုရင်condition ကနော်တိတ်မတေချာဘူးပေါ့နော်မတေချာတဲ့ condition တွေမှာဖြစ်တယ်ဥပမာဆိုပါတော့စားခြင်းနဲ့စားမယ်မစားခြင်းနဲ့မစားဘူးလို့အခြေအနေမျိုးပေါ့ကျန်တော့ we often say တယ်ကျွန်တော်တို့ကပြောမယ် I think will နဲ့သုံးမယ်ခဲမှာကြည့်အောင် I think ငါထင်တယ်နော် I think ဆိုတာငါထင်တယ်ဥပမာဒီလိုဖြစ်လိမ့်မယ်နော်မှာ I think ငါထင်တယ် Diana will pass her driver's test တော့ Diana သူမရဲ့ကား license နော်ကားမောင်းတဲ့ဒီ test ပေါ့နော်ကား license ရဖို့ကားမောင်းတဲ့ test အောင်လိမ့်မယ်လို့ငါထင်တယ်သူတို့နိုင်ငံခြားမှာကြတော့ driver test တွေပါလေစစ်ရတယ်နော်အဲ့ဒါ pass ဖြစ်မှာကားမောင်းတဲ့ license ထုတ်ပေးတယ်ကဲမှာ now do you think that မင်းထင်လား the test will be difficult အဲ့တော့ exam ပေါ့ဒီလိုစောင့်ဝဲနော်ဒီလို test တွေကခက်ခဲလိမ့်မယ်လို့မင်းထင်လားအဲ့တော့ I don't think ငါမထင်ဘူး it will rain this afternoon ဒီနေ့လေဒီနေ့ကမိုးရွာလိမ့်မယ်လို့ငါမထင်ဘူးဟုတ်ပြီနော်ကဲနောက်တစ်ခုကြည့်အောင် I don't think ရဲ့နောက်မှာတော့ will နဲ့လိုက်မယ်နော်အဲ့လိုဖြစ်လိမ့်မယ်တော့ငါမထင်ဘူးလို့ပြောမယ်အဲ့မှာ not မရေးအောင် I think work ဆိုပြီးတော့မရေးအောင်ငါထင်တဲ့ဒီလိုမဖြစ်လိမ့်ဘူးလို့ဆိုပြီးတောင်းပြန်မရေးအောင်နော် I think will I don't think will ဒီနှစ်ခုပဲရှိမယ်ကဲမှကြည့်အောင် I don't think the test will be difficult နော်နောက်ကပါပြီးသားနော်ဆောင်းဝဲကခက်လိမ့်မယ်တော့ငါမထင်ဘူးကဲနောက်ကြည့်အောင် we do not use the မသုံး will ကို for things အရာဝတ္ထုတွေ we have already arranged ကျွန်တော်တို့ကကြိုတင်စီစဉ်ထားတဲ့အရာတွေ order မှမဟုတ် decided to လုပ်ဖို့ဆုံးဖြတ်ချက်ချထားခဲ့တဲ့အရာတွေမှာမသုံးဥပမာဆိုတော့ငါမနှက်ဖြန်လဲဥပမာဆိုပါတော့မနှက်ဖြန်ငါတလိမ့်ဆန်ယုံသွားမှာဒါဆိုရင်ကိုကကြိုတင်စီစဉ်ထားပြီးတာတရိတ်ဆိုင်ုံသွားဖို့ဥမာဘာအင်ဂျီဝတ်မယ်နော်ဘာအုံမီဝတ်မယ်ဥမာဘလို့ဝတ်စားမျိုးဝတ်မယ်ဖနက်ဘလို့စီးမယ်ဖနက်လေးနဲ့စီးမယ်စသည်ဖြင့်မနက်ဘဏ္ဍာကြီးထွက်မယ်အဲ့ဒါဆိုတော့ဝယ်နဲ့သုံးလို့မရအောင်
အဲ့ဒါဘာလဲဆိုတော့ကြိုတင်စီစဉ်ထားတဲ့အတွက်ကြောင့် going to ဒါမှမဟုတ် MSR plus ing present continuous နဲ့သုံးရင်ပို့ပြီးတော့မှန်တယ်နော်ပို့မှန်တယ်ပို့တည်ကြတယ် well နဲ့ကြတော့ဆုံးဖြတ်ချက်ချထားတဲ့အရာတွေမှာသုံးလို့မရအောင်အဲမှာကြည့်အောင် we are going to the movies on Saturday ကျွန်တော်တို့လေစနေနေ့မှာရုပ်ရှင်သွားကြည့်ကြမှာဒါဆိုရင်စနေနေ့မှာပြမယ်ယုံတင်ကားအတွက်ဥမာဆိုတော့ရုပ်ရှင်ယုံမှာပြတာတယ်ရုပ်ရှင်ကားဘယ်ရုပ်ရှင်ကားဘယ်အချိန်ဘယ်ခုံမှာထိုင်မယ်စသည်ဖြင့်လက်မှတ်ဝယ်ပြီးတာကြိုပြီးတဲ့စီစဉ်ထားပြီးတာအိမ်ကနေဘယ်နာရီထွက်မယ်နော်အမှဘာမုတ်စားကြမယ်စသည်ဖြင့်ကြိုတင်စီစဉ်ထားပြီးသားမို့လို့ going to နဲ့သုံးပြရတယ်နောက်တစ်ခုကြည့်အောင် I'm not working tomorrow ငါမလက်ဖြန်အလုပ်မလုပ်ဘူးဒါဆိုရင်အကြောင်းတစ်ခုခုရှိလို့နေမှာပေါ့နော်အလုပ်မလုပ်တဲ့အလုပ်မလုပ်ရတဲ့အကြောင်းရင်းတစ်ခုရှိလိမ့်မယ်အဲ့မှာဆို not မရေးရဘူးလေ I won't work ဆိုပြီးတော့မရေးရအောင်ခဏ are you going to cook dinner tonight အဲ့တော့မင်းဒီညညစာချက်မှာလားဒါအကယ်၍မင်းညစာချက်မှာတည်ကြရဆိုရင်ငါမချက်တော့ဘူးเนาะဒါ foreign country တွေမှာသွားနေတဲ့လူတွေဆိုဥမာအဆောင်တို့ဘာလို့စသည်ဖြင့်ဒီလိုတငယ်ချင်းနဲ့စုပြီးတော့ငှားနေတဲ့အခါမှာတယောက်တည်းချက်ကြတယ်เนาะတယောက်တည်းဥမာအိမ်တန်ရှင်းရေးလုပ်ကြတယ်ဒါလူမျိုးလေးလုပ်ကြတယ်ပေါ့เนาะအဲစကြည့်အောင် exercise လေးဖြည့်ကြည့်မယ် right ရေးပေးပါ will လား won't လားเนาะကဲမှာကြည့်အောင် don't drink coffee before you go to bed မင်းအဲ့ဟာမဝင်ခင်တဲ့ coffee မတောက်နဲ့ you won't sleep မင်းအိပ်ပျော်လိမ့်မှာမဟုတ် are you ready yet အစင်သစ်ဖြစ်ပြီလား not yet မဖြစ်သေးဘူး I'll be ready in 5 minutes နောက်5မိနစ်ဆိုရင်တော့ ready ဖြစ်ပြီ number 3 rain နဲ့နော်ဘာလဲတော့မသိဘူး so ဒါကြောင့် you don't need to take an umbrella ထီးမယူသွားဖို့မလိုဘူးလို့ပြောတာအဲ့တော့ it won't rain မိုးရွာလိမ့်မှာမဟုတ်ဘူး so ဒါကြောင့် you don't need to take an umbrella ထီးယူသွားဖို့မလိုဘူး number 4 I'm sorry တဲ့အားနာပါတယ် I was late this morning ဒီမနက်ငါနောက်ကျသွားခဲ့တယ် it won't happen again နောက်ထပ်မဖြစ်စေရဘူး number 5 is B's birthday next Monday လာမယ့်တနင်္လာနေ့မှာလေဘေရဲ့မွေးနေ့ပေါ့အဲ့တော့ he will be 25သူ့အသက်25နှစ်ဖြစ်လိမ့်မယ်အဲ့နောက် rewrite ပြန်ရေးပေးပါဒီ sentence ဒီစာကြောင်းတွေကိုပြန်ရေးပြရမယ် use သုံးပြီးတော့ I think လား I don't think လားကဲမှာ Diana will pass the driver test ဆိုတော့သူက positive အဲ့တော့ကြောင့် I think နဲ့ရေးမယ် I think Diana will pass the driver's test number 2 we will win the game ဒါဆိုရင် I think we will win the game number 3 Diana won't pass the driver test ဆိုတော့ I don't think Diana will pass the driver's test ဒီလိုဖြစ်မယ် won't က will ဖြစ်သွားမယ်เนาะဘာဖြစ်လို့လဲဆိုတော့ negative က don't မှာသွားတယ်နော် I think Diana won't ဆိုတဲ့အသုံးလုံးမရှိဘူးဒါနောက် number 4 Rika will like her present ဒါဆိုရင် I think Rika will like her present number 5 you won't like the movies ဒါဆိုရင် I don't think you will like the movie မင်းရုပ်ရှင်ကြိုက်လိမ့်မယ်လို့ငါမထင်ဘူးလို့ပြောချင်တာ number 3ကိုကြည့်အောင် which is right ဘယ်ဟာမှန်လဲနော် will နဲ့သုံးတာမှန်လား going နဲ့သုံး MSR plus ing နဲ့သုံးတာမှန်လားကြည့်အောင်နော် to the theater tonight ဒီညပြပွဲကိုသွားမှာပေါ့နော်အဲ့တော့ we have got ticket ငါတို့မှာလက်မှတ်ရှိတယ်ဒါဆိုရင်လက်မှတ်ရှိပြီဆိုတော့တေးကြတယ်အဲ့တော့ကြောင့် we are going to the theater tonight we have got tickets number 2 tomorrow morning မနက်နော်မနက်ဖြန်မနက်ပေါ့အဲ့တော့ their train is at 8:40 နော်8:40အဲ့တော့ယထာအချိန်ရတယ်ဆိုရင် they ဘယ်လိုပြောမလဲဒါဆိုယထာအချိန်ကြာတော့ they will leave or they will leave tomorrow morning သူတို့မနက်ဖြန်မနက်နော်ထွက်ကြလိမ့်မယ် their train is at 8:40အဲ့လိုဆိုရင်ရောမှန်ပါမလားအဲ့လိုဆိုရင်မှားမယ်เนาะဘာဖြစ်လို့လဲဆိုတော့ okay ကျွန်တော်သမီးပြောလိုက်တာပါเนาะ okay သူတို့ယထာ8:40ဆိုတော့ they are leaving tomorrow morning သူတို့မနက်ဖြန်မနက်ထွက်ဖို့ထွက်ရမယ်เนาะ okay ဒါကျွန်တော်ကြည့်နေတဲ့လူတွေရောဒါနည်းနည်းเนาะဒါနည်းနည်း
စိတ်လှုပ်ရှားအောင်ပြောကြည့်ရပါเนาะ they are leaving tomorrow morning သူတို့မနေ့ဖြန်မနေ့ထွက်ကြမယ် their train is at 8:40 8:40မှာယထာထွက်မှာ8:40မှာယထာထွက်မယ်ဆိုတာသိကြတယ်အဲ့တော့ကြောင့်သူတို့ကလည်းမနေ့စောစောကိုထွက်မှရမယ်အဲ့တော့ကြောင့် they are leaving ကြိုတင်ပြင်ဆင်ထားရမယ်เนาะကျွန်တော်ခုနကပြောလို့ပဲတရိတ်ဆိုင်ုံသွားမယ်ဒါဆိုရင်တရိတ်ဆိုင်ုံသွားဖို့အတွက်เนาะ zoo ကိုသွားဖို့အတွက်ကျွန်တော်တို့ဟိုမှာမနေ့ပရဏာကြီးထားမယ်เนาะဘာတွေယူရမယ်เนาะစာရီပြင်ဘယ်ဝေစားဝတ်မယ်စရဒါတွေကကြိုတင်စီစဉ်ထားတဲ့အရာအဲ့တော့ကြောင့် am is are plus ing present continuous ကိုသုံးပေးရတယ် number 3ကိုကြည့်အောင် I'm sure ရတယ်ငါတေးကြပါတယ်တဲ့နော် some money ဆိုပတ်စံရော she is very rich ဒါကတော့လုံးဝ she will lend နဲ့သုံးပေးရမယ် I'm sure she will lend us some money အဲ့တော့ငါတေးကြပါတယ်ငါတို့သူမပတ်စံချီးလိမ့်မယ် she is very rich သူမချမ်းသာတယ်မချမ်းသာဘူးဆိုတာတော့ဒါတော့တေးကြတယ်ဗောနော် she is very rich ဆိုတာသူမချမ်းသာတယ်ဟုတ်တယ်ချမ်းသာတိုင်းပတ်စံချီးမယ်ဆိုတာတော့မတေးကြဘူးဟုတ်ပြီနော်ပတ်စံချမ်းသာတိုင်းလိုက်ပြီးတော့ပတ်စံချီးနေရပါလားဆိုတော့မဟုတ်ဘူးเนาะအဲ့တော့ကြောင့် she will land she will land နဲ့သုံးပေးရမယ်เนาะ I'm sure she will land as some money ဒီလိုသုံးပေးရ she is very rich okay အဲ့တော့ဒီနေ့ကျွန်တော်မျှဝေပေးသွားတာကတော့ future simple tense နဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်အဲ့တော့နားမလည်ဘူးဆိုရင်ကျွန်တော်ဒီဗီဒီယိုလေးရဲ့အောက်မှာ comment လေးတွေရေးထားခဲ့လို့ရတယ်နောက်ထပ်ဗီဒီယိုလေးတွေထပ်လာပြီးဦးမှာပါအဲ့တော့ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လေးလည်းလုပ်ပေးထားပါအောင်เนาะတကယ်ချင်းတွေမျှဝေပေးလိုက်အောင်အဖြစ်အဲ့တော့ see you next video okay bye bye